Revival Fellowship ရန်ကုန်မြို့ရဲ့ဘုဂျုတ်ဇေးလို့ခေါ်တဲ့အဲ့ဒီဇေးကြီးအထက်ထဲမှာကျွန်တော်ရဲ့ဖခင်เจ้าရှိပါတယ်ညနေ၄နာရီကနေပြီးတော့၆နာရီအထိကျွန်တော်တို့ဝတ်ပြုကိုးကွယ်ပါတယ်ကျွန်တော်ရဲ့အသင်းသားတွေကတော့မြတ်တော်အဖြစ်ဘုရားဘာသာကပြောင်းလဲတဲ့သူတွေများပါတယ်ကျွန်တော်တို့အသင်းတော်၅ပါးရှိပါတယ်အားလုံးပေါင်းလိုက်ရှင်တော့လူအသင်းသား ရှိပါတယ်ဖရာသခင်ဂျေဇုတော်အားဖြင့်ရန်ကုန်မြို့မှာအခုဆိုရင်တော့အသင်းတော်တက်တန်း16 19နှစ်လောက်ရှိနေပြီဖြစ်ပါတယ်ဆိုတော့ကိုပနာမအနေနဲ့ပြောပြချင်ပါဆိုတော့ကျွန်တော်တို့အခုကျွန်တော်တို့ဒီအကြောင်းလေးကိုစဉ်းစားဖို့ဖြစ်ပါတယ်အဲ့တော့အဦးဆုံးကျွန်တော်တို့စဉ်းစားတဲ့အခါမှာဖရာကောင်းကြီးပေးဖို့ အတူတကွဆုတောင်းကြပါစို့အဖဖရာသခင်ကိုရောကိုထူးပဲဂျေဇုတင်ပါတယ်ကိုရောရဲ့ချစ်တဲ့သားသမီးတွေနဲ့အတူနှုတ်ပတ်တော်ကိုစဉ်းစားဖို့ဖရာသခင်ကောင်းကြီးပေးသောကြောင့်ဂျေဇုတင်သလိုအရောက်တိုင်းရဲ့အသက်တာထဲမှာတန်ရှင်သောဝိညာဉ်တော်ကထပ်ဆင့်ပြီးတော့နည်းနည်းတဲ့အရာတွေကိုဖွင့်ပြဖို့လက်တော်ထဲမှာအပ်ပါ၏ဂျေဇုတင်ပါ၏ဂျေဇုတော်မြတ်ကိုချီးမွမ်းပြီး ခရစ်တော်နာမ၌ဆုတောင်းဆက်ကပ်ပါ၏အာမင်အဲ့တော့ဒီနေ့ဖျားသခင်ကျွန်တော်တို့ပုံမှာပြင်ဆင်ပေးတဲ့ကောင်းကြီးကဒီတယောက်ချင်းစီမှာရတဲ့ကောင်းကြီးမျိုးကိုဖျားသခင်ကရှေးမဆွတဲ့ကပြင်ဆင်ပြီးပြီဖြစ်ပါတယ်ဒီထက်မကပိုပြီးတော့မိသားစုလိုက်အထူးသဖြင့်လူမျိုးလိုက်ပေါ့ကျွန်တော်တို့ကရင်လူမျိုးဆိုလဲကရင်လူမျိုးအလိုက်ကချင်းဆိုလဲကချင်းလူမျိုးအလိုက် ချင်းဆိုလဲချင်းလူမျိုးလိုက်ဘုရားသခင်ပြင်ဆင်ပေးမဲ့ကောင်းကြီးမင်္ဂလာဖြစ်တယ်ဆိုတာကိုကျွန်တော်တို့သိဖို့လိုပါတယ်အဲ့တော့အဲ့ဒီဟာလေးကိုကျွန်တော်တို့အသက်တာထဲမှာပြင်ဆင်ဖို့ဒီနေ့ကျွန်တော်တို့ဒီအကြောင်းလေးကိုစဉ်းစားတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒုတိယတစ်ချက်လေးအရင်ဆုံးကြည့်ဖို့ဖြစ်ပါတယ်ဒုတိယတစ်ချက်လေးမှာ အလုံးညီနဲ့အတွက်ကြောင့်ဖတ်လို့လဲလွယ်မှာဖြစ်ပါတယ်တစ်ကောအခန်းကြီး10အငယ်12ဖြစ်ပါတယ်တကယ်၍ဂျေဇုပြုရေးကျမ်းစာအုပ်များရှိရင်လဲဖွင့်ထားပြီးတော့ဒီကျမ်းစာလေးကိုကျွန်တော်နဲ့အတူတူဖတ်နိုင်မယ်ဆိုရင်အများကြီးဝမ်းသာပါတယ်တစ်ကောအခန်းကြီး10အငယ်12လေးကိုကျွန်တော်ဖတ်ပေးခြင်းပါတယ်တစ်ကောအခန်းကြီး10အငယ်12 တွေ့မယ်ဆိုရင်ကျွန်တော်တို့တူတူဖတ်ပြီးတော့နှုတ်ပတ်တော်ကဖော်ပြတဲ့အချက်ကိုနာယူဖို့ဖြစ်ပါတယ်တစ်ကောအခန်းကြီး10အငယ်12ဖတ်ကြပါစို့ထို့ကြောင့်အကျဉ်သူသည်မိမိတည်ကြည်လျက်နေသည်ဟုမိမိထင်မှ၏ထို့သူသည်မလဲခြင်းကတတိပြုစေရပါနော်အဲ့တော့ဒီနေ့အဓိကကျတဲ့ National Blessing လူမျိုးစုနဲ့ဆိုင်တဲ့ကောင်းကြီးခံစားဖို့က အရေးကြီးတဲ့အချက်ကကျွန်တော်တို့ခရစ်တော်ကိုယုံကြည်ပြီးတဲ့အခါမှာကျွန်တော်တို့အထဲထဲမှာရှိတဲ့အတွင်းထဲမှာရှိတဲ့အတွင်းလူလို့ခေါ်တဲ့ဝိညာဉ်ရေးရာကိုကြီးထွားရင့်ကျက်ဖို့အသက်ရှင်ဖို့လူပါတယ်အဲ့တော့ဝိညာဉ်ရေးရာကြီးထွားရင့်ကျက်ဖို့အသက်ရှင်ဖို့လူတဲ့အချိန်မှာကျွန်တော်တို့တတိချော်သွားနိုင်တဲ့အချက်ရှိတယ်တဲ့အဲ့ဒီချော်သွားနိုင်တဲ့အချက်ကဘာလဲဆိုတော့ ကိုကိုကိုထင်မှတ်တယ်ငါတော့ဝိညာဉ်ရေးရာမှာကြံ့ခိုင်တယ်ငါတော့ဆုတောင်းတဲ့နေရာမှာအားကြီးတယ်ငါတော့ကျန်းစာဖတ်တဲ့နေရာမှာအားကြီးတယ်ဒါကြောင့်ငါဟာမလဲနိုင်ဘူးငါတော့ဖျားခင်ရဲ့ရှေ့မှာမမမမနေတာပဲသူတို့လိုမဟုတ်ဘူးဆိုတော့အဲ့ဒီလိုမိမိတည်ကြည်လျက်နေသည်ဟုမိမိထင်မှတ်တယ်ဆိုတော့အဲ့ဒီအချက်ကလေးကိုတတိထားဖို့ဖြစ်ပါတယ် English version Emma. Perhaps you think that you are standing strongly, lo yitabade. When ye are ne patte lae, the chodo tudega, mimiko mimi timbade. Balatang timbale swing, standing strongly,
Nadima Yanidaha Imatama Chan Kaine Wunyia Atetane Yanidelu Kukuku Temate Ateta Mu Shibare. Aro the gay pike ye a chom hodole the game a pike bene go atin tete pike me su yene. Aro Bamazagama Mimi Dijile Nidi who Mimi Babile Temate. Aro Temate Surago no Greek lo chide kama no to be of opinion thing tu ye sinza sinjin je tu twi tin tha da be phit de de da tri tha bu phit de ta kha tle ma ko tin tha da ga ko ha yin jet de lo tin ne ko tin tha da ga ko ha phaya shi ma chan chan khan de lo tin ne da ba me to ka mhong dai ni dukkha sin ye chin ni ana yoga de yauk de kha ma pyu le pye si pi do ဟုတ် ပြီ နော် ပြူ လဲ ပြည့် စီး ပြီး တော့ ဘုရား သခင် ရဲ့ ရှေ့ တော် မောက် မှာ နော် လဲ ရ တဲ့ အသက်တာ တွေ မယုံ ကြည် သူ တွေ ရဲ့ အလယ် မှာ အဆက် ကွဲ တဲ့ အသက်တာ တွေ ကျွန်တော် ခရစ်ယာန်ီ တဲ မှာ အများ ကြီး ရှိ ပါတယ် အဓိပ္ပာယ် က ဘာ လဲ ဆို ရင် မိမိ ကို မိမိ ဘာ ဖြစ် လဲ ထင် မှတ် တယ် လို့ ဖော် ပြ တာ ဖြစ် တယ် မိမိ ကို မိမိ ဘာ ဖြစ် လဲ ထင် မှတ် တယ် အဲ့တော့ ဒီ နေ့ ဒီ မှာ ရှိ တဲ့ ညီ ကောင် မောင် မှ တွေ ကိုယ့် ရဲ့ အသက်တာ ကို အမှန် တကယ် Timalu Belu Ponsamu Timat Hadle Winia Sura Leng Lu Mia Wu No Winia Sura Mimi Kurai Payad Kine to Lai Shoma Gozama Ateshima Jansa Pama Sutoma Degego Nokbato Dai Ateshima Dali Eri Winia Atedaga Chankina Pide damage show lu ri ga no ko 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 tin mat de da bi me tin mat lo a yin ma chi ba bu mong dai la de kha ma dukkha sin ye la de kha ma pyatana la de kha ma pyu le twa de kha ma myung chi tu ri ye shi ma chunu ri ye atat da ga thi mi yue le sia phit nai de chunu ru phaya ko shong cha sia phit twa nai de da jao greek lo pyo de kha ma chunu ru ye atat da de ma To be of opinion, chunru sinza sinjin thara myu ma phit pho thing chunru twi thar de ha be ma phit pho de ge phit pho lu de lu tu ga phyo pya chin na phit de ke mat de khan ji 6 ange 9 le le chunru tu tu pha ya mat de khan ji 6 ange 9 mat de khan ji 6 ange 9 ko pha de kha ma di ba na le ya le su yin chunru the Bopopu, Lubare, Mate Kanji Chow, and a Kuniku Yaude Kama, Dimachano, Papi Bame. They know the suit down door car, Tadanaba Lure Nudu, a chini dos gapi, a tata, Momojane, Todu do the Miazwa dos gapi, Mimi do a lu piso mi who, Tim Maja eat it. The true Ludira suit down a kama, a yango. หลับป่าได้สกะลงนี่เนี่ยสุตองนี่ไอ้ตัวสุตองเองพญาไจ่มั้ยลูกทินเนี่ยตะเกพญาไจ่ล่ะไม่ไจ่ล่ะบรรดุมาไม่ติดหรอกだใบแม้ไอ้สุตองเนี่ยลูกโกดายติดไอ้สุตองเจ๊หาปี่ล่ะไม่ปี่หูล่ะไอ้สุตองเจ๊หาผิดล่ะไม่ผิดหูล่ะไอ้ด่าจรเราโกดายติดอะแล้วจรเราตะโบป้อปูลูกเด้กูๆๆทินมัดนี่เด้สุบิ่มแม้แลเล็ดตุ้ยบัวอีแท้มาขะมะยินสั่นเนี่ยคามาขะมะตะเกก็ยินสั่นเนี่ยคามาอ่องเมี้ยล่ะไม่เล้เว้เนี่ย เนาะจนเราโมมามะมะเนาะไม่ยุ่งจีตูเนี่ยอเลมาอลันถองลูกย่าเยล่ะไม่อยากบุทีนี้จนเราคริสเตียนนี่เนี่ยอัตตะอัตติหลุผิดเลยญาติพี่มาคริสเตียนเนี่ยยาไก่นูบลาวชื่อแล้วลูกไม่ยินสนิทยาไก่นูไม่ชื่อเลยだสวยจันเนี่ยยาไก่นูก็จันเนี่ยยาไก่นูก็มุสลิมอเนงเหงชื่อเลยนอกปิ๊ด နောက်ကိုယ်ွယ်တဲ့သူအနှဲငယ်ရှိတယ်ကျွန်တော်အားလုံးဟာဗုဒ္ဓဘာသာဝင်တွေဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်တို့စဉ်းစားရမယ်ဟာသူတို့ဘာဖြစ်လို့အများစုဖြစ်နေလဲကျွန်တော်တို့အေးဝံဂေလိမလုပ်လို့လားလုပ်တာပဲဒါပေမဲ့မအောင်မြင်ဘူးဘာကြောင့်မအောင်မြင်ပါလဲရက်ွက်ထဲမှာရှိတဲ့ခရစ်ယာန်အိမ်တော်မိသားစုတွေကဆဲနေကြတယ်ယံဖြစ်နေကြတယ်ဟုတ်တော့ကောင်းတဲ့ပုံသက်တွေမပြနိုင်ဘူး
lamale. Bululu, crypto a jungle, trusima, la mimle. Oh, ba, Lucia lule. Through a tessian muga, Narune ba qualelu, Josia shile. At all, General Crayani, a pite pissing a babshini lesway. Kukurango chila do, oh, now when ye are my archide, now Piajo mamante, now chansa mamma pate, now do piane money, edelu. Tim money there, go go go, Tim money there, Edago, Nale Wupshede. Dali General, the Bopo Pupshede. So, now to check Chia. Now to check out Bale Solution. Damayazwe Tatiazo, Kanji Sashi, Nasetigani, Lizen a shit. Daliga Injay, Pianpachiwa, no? Jono di maro ma pato wu di jong ya li gu piu piu lai lu xin alo the bo pao tua me alo le ti tua ma pi de dama ya zui ta ti ya zao kan yi se xie na se ti ga ni li ze a ti xi ba de e da ba pi da le sui grami la tong bo ma sin ko bue yi pi de sin ko bue yi ya ba sin ko bue le sui no prophet ji Eliaga, the pet. Bala, prophet, Lea, Joa, the pet. Idila, Lumiuri Gale, Tara Piae, Jibroi Bema, Mashi Bene, Bala, prophet, the Bema, Api Nija. Trubulu, Saint Cobuelo Lesway, Jiblin, Tisoyam, Jikauni Tiam, Bim, Mim Shoyam. Attention, Piape, Gonginga, Mija Bido, Eddie Jiblingu, Lonziame, Subido. သူစိန်ခေါ်ကြတယ်အဲ့တော့အေလိယာကြီးကဘာလာပရော့ဖက်၄၀၀ကျော်အခွင့်အရေးပေးလိုက်နင်တို့အရင်အော်ဆိုတော့သူတို့အော်ပြီးတော့သူတို့ဖျားကိုဆူတောင်းကြတယ်မနေ့မိုးလင်းတဲ့အချိန်ကနေအော်လိုက်တာညနေမိုးချုပ်ခါနေထိကောင်းကင်ကမီးမကြတော့ဒါဆိုရင်နင်တို့လက်ပြီးပြီငါလက်ပဲဆိုပြီးတော့အေလိယာကြီးကရစ်ပလင်ကိုရေလောင်းလိုက်သေးတယ်ရေတော်မှတပုံးနဲ့မဟုတ်ဘူး Ye bone like bone like long with a binama, no? Ye are in a tea, long like biroma. Tara Piago, suit down a car, gong in a mija bido, jibli, the coolo long doare. Any chema, bala propebima, abini de idila lumuria, lampian bido, Tara Piae, prope shide, Elia isigo, jaulare. Edo Elia gie, atenda dema. Bala prophet, Lea Jogu, Pambido, no, Tao Oma, she did, Chong Dema, Drogu, Talade. Da, the Mayas in Tatiazo, Kanji, Sashi, Ange, Nasetigani, Lizema, that General Pai, Tuyam. Balo, Winiyama, Yambido, no Tamudi, Chimle, Lude Balo, Leco Timle, Lude Balo, Ojam, O Tarapia, Tessine. Not the year Yawdware. Eddie Ye Bido, not the year. Didi Ye Bido, Manepa Mobia. Diniha Sunday, Manepa Mandigu Yawdwaro. Eddie Bala Prophet Ye, a shin the came today. Eddie Shimbinji, a haye, Zani. Yezibi Laga, two Prophet Ego. Elia Jiga, Tate, Sura, Doda, Trapido. Ni Lebe, no. Nga prophet lu te ya me lu tu ye taman go lwet pi do elia si tadin pu lai ai di kha ma elia ji ha chauk pi do dhamma ya swin tatiya saw akhan ji 19 ange tik ka ni le go phat yin chauk lo a ji lo tha pi lai da belo pi le swin te ye khyi de lu ti yaw ha te ye khyi a si si lan shao yin Minus A, Shaoluya. Minus A, Easy Shaoluya. Dima Tainan, you go Mount Mari, Lan Shao Puwa. Minus A, Sura Kana Liva. Dabi Metua, Chok Allah Ane Pira. My mom Yasa go peep like. Piroma, Yada bin, no corre, tippy, Oma, time, you know. Paya, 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 paya. Bulu Lota, eh, Chino, Lumiata Dome. Chitan, you go Mount Mari, Sinza Chiao. The Mayasui. Tatiaza, can you such it on Mado? Gramila Tomoma, Jibling, Jit Kulongo, Payada Kinga, Mi Jazi Bido, Mi Longzide. Bala Prophet Lea, Elia Tiotebe, Balulu Pamle,
Pritajiga, Bala Prophet Lea, Pambidoma. Turobe, no, Elia, I mean, be there, come on. Tap it up, hit it. Elia, better name, Tio Tebe. At all. Edilu, Ombuji, Chibi, no dee, lechayo. Mila Dilube, Tia, Melu, Piorane. Trap yala, Babshilone. The Cadle Marchonaria, Winia, Upiad Kiga, a congi, lo tapi de, Tongting, Kaimazi de. Banya Bobia, Edilo Tingelu Shi, Edilo Tingelu Shi. The gay, Piatana, the gay, Kakene, do it at Chima, Babile, Puja Tuare, Mimi go Mimi Bale, Tim Made, Standing strongly, look, go go Tim Made, Dabime, Chitonigo Mon Mari, the Ditaya, Badu Leda, Le, Gube Leda, Chite, General Leda, Mobu. Teosia Leda Mobu, Tinda Luji Leda Mobu. Yonchi Dude at that dema, Coco Co, Winiama, Jankine, Tontin de Lu Tina, Amandege, Chibazi, Mapchillo, Mapchillo, no, Piatana, Kerri, Twilo, Dine, Pule, Tore, Criani, Amya Ishide, Badugo Ma, a Pietinzia, Maluwa. A yeji de che, yaw dobi, erot, the Mayazi, tatia zong e, a yeji de che good or generu paya. Bema pamle sui, the Mayazi, tatia zong, can ye sakugo generu, quintaya, a yeji de checkly, jay no geno, papi me, bajang le suro, inia jiga, payami de migungu, belupian pile, surali, a geno dima, papi jimare, the Mayazi, tatia zong. A kanji sakugu yau tobi. Yabi no. A kanji saku ange ku. A kanji saku ange ku. Jono papi jimare. Kujanza ushi in le chita bibu lubare. No. Umin dedu win yu ni yi. Tara piai nukubado yau la diga. Elia. Tindi yi yatu. E young night, a bear do, you bar the knee who made on Mui, Elia Gale, a geno di, Gongin Boje, a shame payard came tower up yap night, alone say archibabi, a jamuga, e de la mutaro di, godo e, bring in Diago, soon pile, godo e, jiple miago, pure chevy, godo e, propa miago, dani, taja babi, a geno di out here, jan ye. I know a tego be touching a shaja body who shawly, Chedon Yugo Mormari. A piece of gago, the nature of Palai Babi, since I tea out. Do Babulo trap ye dale, me Babulo yadabe, alma, young ne dale, lu, Payaga, Miro, do pire. A chino cholo pibare, chino yan chodelu, machibu. Guro, Guro Bema, Bruma, Mishibu. Idila Tabuta Lungale, Bala Propedi, Bema Shide, Bala Propet Nogu, Tuajade, Chino Tio Tebe, Kuro Tue, Jati Nibare, Edlupiore. Era Dine, Coco Go Tene Dude, a Piepiego, the Bopa Pulure. Era Patama de Jay, European King, a Dudia Jay, Tam Mide, Mimbalo Diniama Shidale, Patama Pire, Dime Pian Pire. Era Dine Chiton Yugo on Mari. Google go standing strongly lo winyi yama tine luri spiritual ma tine luri pyatana akhet khe dege twi de kha ma ko bowa de ma dege phit sin ga din ni elia lu be phit ni de so raw ko tadit tha bu lu de yusa atu lou lu ma ya au din ni chit thon ji ko mar ma de phaya thakin ha chano lu ko reality bo a the de ma a sit ne Atteshimbu aluro shide. Aro piaga na songbe ma Eliago tu pibi de bemalesro. Eri kanji sako a kanji sako ye ange seshiko jono papi ba. Piya balu pile do dole do yadu. Balashi nai du tau che nanjing o mju do du bangdi hu do idila miuda konen tang do gu ngapu chanjue zebi Elia. Nitty out tebe, nitty out tebe, machine bala prope shiman, doom tau delu, conatong shide.
ချစ်တော်ညီကိုမော်မတွေဒီအသင်းတော်မှာလဲတခါလေကိုကိုကိုထင်တတ်မိသားစုထဲမှာလဲကိုကိုကိုထင်တတ်ကိုတက်တာမှာလဲကိုကိုကိုထင်တတ်ငါဟာဖျားနဲ့အယမ်းမှန်တယ်ငါဖျားသခင်အတွက်တကယ်ကိုစထရောင်းဖြစ်တယ်စတန်ဒီနဲ့စထရောင်းလီရနေတယ်လို့ပြောကြပါတယ်ဒါမဲ့တကယ်တမ်းဘလူးပြောပြောလက်တွေ့ထဲမှာတကယ်ရမရ စစ်ဆေးလာတဲ့အခါမှာရန်နိုင်ဖို့လူတွေဒိုင်လာကိုတနေ့ကိုသုံးချိန်ရေရုရှလင်ဘက်ကိုမျက်နှာပြုပြီးတော့ဆုတ်တောင်းတယ်နင်းဆုတ်တောင်းရင်ချင်းသစ်တွင်းထဲပြစ်ချမယ်ဆိုတော့ဒိုင်လာကဆက်ဆုတ်တောင်းတယ်ချင်းသစ်တွင်းထဲသူကြသွားတယ်ချစ်တော်ညီကိုမောင်မားတွေဘာမှမတတ်နိုင်ပါဘူးဒါပေမဲ့ချင်းသစ်တွင်းထဲမှာဒိုင်လာဘလူနေရလဲ ချင်းသစ်တွေကကြောင်လူဖြစ်သွားတယ်ကြောင်လူဖြစ်သွားတယ်မကြိုက်တဲ့အပြင်တညလုံးဒိုင်လာနဲ့အတူတူရှိတယ်ဒီနေ့အဲ့ဒါလက်တွေ့ဖြစ်တယ်ဒိုင်လာရဲ့အဖို့၃ယောက်ရှာတွေ့မေရှက်ဗီနီဂေါနေဘုကနေဇာမင်းကြီးရဲ့ရုပ်ထုကိုဥချရဥမချဘူးမချရင်မိဘုံနဲ့ပြစ်ချလိုက်ဟုတ်တယ် ထာဝရဖျားမတပါအချားဖျားဥမချဝမ်းမပြူရဘူးဆိုတော့ကျွန်တော်တို့ဥမချနိုင်ဘူးမိဘုံနဲ့ဆင်းသွားတယ်မိဘုံထဲမှာ၃ယောက်က၄ယောက်ဖြစ်တယ်မိဘုံထဲကပြန်ထုတ်တော့အဲ့ဒီ၃ယောက်ကမိကျွန်းနဲ့အနတ်အောင်မရဘူးဒီနေ့ချစ်တော်ကြီးကိုမောင်မားတွေသူတို့ကိုကြည့်ပြီးတော့အာရဒါမဲ့ကျွန်တော်လက်တွေ့ဘဝထဲမှာခင်ဗျချင်းသေးတွင်နဲ့ကြာရင်ချင်းသေးကခင်ဗျဘေးနားမှာကြောင်လူနေမလား မိဘုံနဲ့ကြာရင်ဟလာမိကလေလိုပဲတော့ပန်ကာလိုပဲခင်ဗျားကိုမလောင်ဘဲနဲ့အေးအောင်လှုပ်ပေးမယ်လို့ထင်သလားအဲကွန်မဟုတ်ဘူးမိဘုံနဲ့ဆင်းသွားတာနားလည်ဖို့လိုပါတယ်လက်တွေ့ထဲမှာတော့ကျွန်တော်တို့နားလည်ဖို့လိုတယ်အဲ့တော့ကျွန်တော်တို့ကိုယ်တိုင်ကိုယ်ကကိုကိုကိုဘလို့ထင်မှလဲအရှိတိုင်းထင်မှပြီးတော့အသက်တာထဲမှာရင့်ကျက်ဖို့ပြင်ဆင်အသက်ရှင်ဖို့လိုပါတယ်ဟုတ်ပြီနော် ဒါဆိုနောက်တစ်ချက်ကျွန်တော်တို့ကြည့်ရအောင်နောက်တစ်ချက်ကြည့်တဲ့အခါမှာဘသူ့ကိုတွေ့ရလဲဆိုရင်ဒါဝိမင်းလေးကိုတွေ့ရဒါဝိကသူ့ကိုယ်တွေကိုသွားပြီးတော့အစာပို့တဲ့အချိန်မှာဂေါလိယကအကြီးအကျယ်တပ်ကွင်းထဲမှာကျင်းနေတယ်နော်ဘသူတတ်သိရှိလဲရှိရင်ဒီကွင်းထဲကိုဆင်းလာခဲ့ငါနဲ့ရှင်ပြိုင်မယ်မင်းတို့ကိုယ်ွယ်တဲ့ဖရာဘာဖရာလဲလို့ထာဝရဖရာရဲ့နာမကိုကျင်းပတဲ့အခါမှာဒါ ဒါဝိကမခံနိုင်ဘူးမခံနိုင်ဘူးအိုးဘလို့ဖြစ်တာလဲဒီလူကိုငါတူးချောင်းတော့ငါရှိခဲ့တဲ့ဝန်ပလေတို့ချင်းတဲ့လို့ငါတပ်လိုက်လူတွေကြားတဲ့ခါမှာရှောလူမင်းစီခေါ်သွားတယ်ဟုတ်ပြီနော်ရှောလူမင်းစီခေါ်သွားတယ်အဲ့တော့ရှောလူစီရောက်တဲ့အချိန်မှာရှောလူကပြောတယ်နင်တကယ်ပဲဂေါလိယကိုသတ်နိုင်မှာလားဂေါလိယကငငယ်တည်းကစစ်သား သူကင်ထားတဲ့လန်တချောင်းတော်မှာကိုးပိတ်တာလောက်လေးတယ်နေကြည့်လို့အိုးသူ့အရက်ကအရွှေကြီးပဲနေဘလို့လုံးမလဲအဲ့တော့ဒါဝိကဘာပြောလဲဆိုတာဓမ္မရာဇဝင်ပထမဆုံးအခန်းကြီး19အငယ်39ခုနှစ်ဟုတ်ပြီနော်ကျွန်တော်ဖတ်ပြပါမယ်ဓမ္မရာဇဝင်ပထမဆုံးအခန်းကြီး19အငယ်39ခုနှစ်ချင်းသစ်လက်၌ ဝန်လက်မှအကျွန်ုပ်ကိုကယ်နှုတ်တော်မူသောသာဝရဖရာသည်ဖိလိတုလက်မှကယ်နှုတ်တော်မူလိမ့်မည်ဒါဝိကသူ့ရဲ့အတွေ့အကြုံမှာတော့လူကိုတိုက်နိုင်တဲ့အတွေ့အကြုံမရှိခဲ့ဘူးတဲ့ဒါပေမဲ့ဒီနေ့အသက်တာထဲမှာသူတိုးကြောင်းစင်မှာသူ့တိုးတွေကိုလာကြိုက်တဲ့ဝန်ပလွေဝန်သူဖြည့်ရှင်းနိုင်တယ်သူ့တိုးတွေကိုလာကြိုက်တဲ့ရှင်သေးသူရှင်ပြိုင်ပြီးတော့အနိုင်ယူနိုင်တယ် အဲ့ဒီအတွေ့အကြုံတော့သူ့စီမှာရှိတယ်အဲ့ဒါကိုကိုကိုထင်မှတ်တာမဟုတ်ဘူးတကယ် practical လက်တွေ့ကြတဲ့ဟာ reality လို့ခေါ်တဲ့တကယ်ဝိညာဉ်ရေးဟာအထဲထဲမှာအစ်အမှန်ရှိတာဖြစ်တယ်ဒီနေ့ချစ်တော်ကြီးကိုမောင်မားတွေဂေါလိယကိုတိုက်နိုင်တဲ့အစ်မျိုးကျွန်တော်တို့မှာမရှိပေမဲ့အိမ်မှာဆံမရှိတဲ့အခါမှာဖရာသခင်ကိုဆုတောင်းလို့ဆံရတယ်ဆိုတဲ့အဲ့ဒီ miracle အတွေ့အကြုံရှိသလားမကြမ်းပါတဲ့ကလေးကိုနော်အခက်ခဲတွေကြားတဲ့က
ဖျားသခင်ရဲ့ကျမ်းမာခြင်းပေးခြင်းကိုခံရတယ်ဆိုတဲ့အသက်တာထဲမှာမိရကဖျားရဲ့နမိတ်လက္ခဏာကျွန်တော်တို့စီမှာအတွေ့အကြုံရှိရလားအသက်တာထဲမှာအခက်အခဲတွေရင်ဆိုင်ပြီးတော့မဖြေရှင်းနိုင်တဲ့အခါမှာအဖားလို့ခေါ်ပြီးတော့နှုတ်ကပတ်တော်တိုင်းအသက်ရှင်တဲ့အခါအဲ့ဒီအခက်အခဲကြုံနိုင်နေဆိုတဲ့အတွေ့အကြုံမျိုးခံရမှာရှိလားရှိတယ်ဆိုရင် ဂေါလိယကိုကျွန်တော်တို့တတ်လို့ရတယ်ဂေါလိယကိုတိုက်လို့ရတယ်ဒါကြောင့်ဒီနေ့ချစ်တော်ကြီးကိုမွန်မားတွေဒါဝိတ်ကဂေါလိယကိုတိုက်နိုင်တဲ့အတွေ့အကြုံသူစီမှာမရှိပေမဲ့ဝန်နဲ့ချင်းတဲ့ကိုတိုက်နိုင်တဲ့အတွေ့အကြုံသူစီမှာရှိတဲ့အတွက်ကြောင့်ကျွန်တော်ယေရှုရဲ့နော်နာမ၌အောင်တယ်လို့ယုံကြည်သူတွေပြောသလိုဒါဝိတ်ကလည်းထာဝရဖျားရဲ့နာမတော်အားဖြင့်ဒီဂေါလိယကိုလည်းကျွန်တော်အောင်နိုင်မ
reality အမှန်ဖြစ်ခြင်းကအထဲတည်းမှာရှိတာဖြစ်တယ်။ရပြီလား။အဲဒါဆိုကျွန်တော်တို့သဘောပေါက်ဖို့ဖြစ်ပါတယ်။နောက်တစ်ချက်တဲ့ဒီနေ့ချစ်တော်ကြီးကိုမောင်မတွေဒီချက်ကိုကျွန်တော်တို့သဘောပေါက်လာပြီဆိုရင်အသက်တာထဲမှာပြင်ဆင်ဖို့ဖြစ်ပါတယ်။နောက်အရေးကြီးတဲ့အချက်လေးကျွန်တော်တို့ကြည့်အောင်။အာဗြဟံအကြောင်းကိုတွေ့ရမှာဖြစ်တယ်။ကပောက်ကျမ်းခိုင်း22အငယ်7ကိုရောက်တဲ့အခါမှာเนาะเนาะဒီအာဗြဟံပြောတဲ့စကားလေးကိုကျွန်တော်တို့เนาะဖတ်မှာဖြစ်တယ်ဒါပေမဲ့အရေးကြီးတာကအာဗြဟံကသားဣဇက်ကိုရစ်ပလီမွန်မှာတင်ပြီးတော့ပူဇော်တဲ့အကြောင်းလေးကိုကျွန်တော်တို့နားလည်အောင်ရှင်းပြပေးမှာဖြစ်တယ်အာဗြဟံကလူမျိုးကြီးဖြစ်စေမယ်လို့ဖခင်ရဲ့ဂတိတော်ကိုဘယ်အချိန်မှရတယ်ဆိုရင်အာဗြဟံအသက်85နှစ်ကပောက်ချံခန်းကြီးစနစ်မှာတစ်ကနေ9မှာဖတ်ကြည့်တွေ့မှာအဲ့ဒီချိန်မှာအာဗြဟံအသက်85နှစ်ဖြစ်တယ်အဲ့တော့အာဗြဟံအသက်85နှစ်မှာလူမျိုးကြီးဖြစ်ရမယ်ဆိုတော့ကောင်းကြီးမင်္ဂလာသူ့အာဖြစ်လူမျိုးကြီးဖြစ်ရမယ်ဆိုတော့သူသိပြီးသားပါเนาะသူ့ရဲ့ဇနီးတဲ့မြုံနေပေမဲ့လည်းဖယားဟာအောဘွယ်ကောင်းအောင်မျိုးဆက်အစ်စ်တွေပေးမယ်လို့သူယုံတယ်ဒါပေမဲ့85နှစ် 86နှစ်မဖြစ်သေးဘူး 80 မဖြစ်ဘူး 90 မဖြစ်ဘူးအသက်တရာကျမှသားဣဇက်ကိုရတယ်ဆိုတော့နှစ်ပေါင်း25နှစ်သူစောင့်ခဲ့ရတယ်ရဒီနေ့ချစ်တော်ကြီးကိုမောင်မတွေဖခင်ဟာကျွန်တော်တို့အထဲတဲကတကယ်ယုံနေဆိုတဲ့ reality အမှန်ဖြစ်ခြင်းကိုလိုချင်တယ်ဆိုတာကိုပြောပြတာပါသားဣဇက်ရလာအဲ့တော့တာလီဣဇက်ကဘလို့ချစ်မလဲကျွန်တော်နားလေပါတယ်။ဘာကြောင့်ဆိုတော့ကျွန်တော်တမီးလဲတယောက်တည်းဆိုတော့เนาะကျွန်တော်တို့ချစ်ကြတယ်။အရေးကြီးတယ်လို့ပဲချစ်ပါတယ်။เนาะ तू မလာသေးရင်ထမင်းမစားသေးဘူး။ तू ကចောင်းကမပြန်လာသေးရင်ဖုန်းဆက်တယ်။ဘာလို့နောက်ကျနေတာလဲစသဖြင့်ပေါ့။ तू လဲတယောက်တည်းဆိုတော့အရန်ချစ်ပါပဲ။သို့တော်လဲဖခင်ကပြောတယ်။ကမောဦးချမ်းနစနစ်ကိုရောက်တဲ့ခါမင်းမတယောက်ကြီးသောသားအဲ့ဒီဣဇက်ကိုငါဖို့တောင်ပေါ်မှာရစ်ပူဇော်ရမယ်လို့ပြောတော့အာဗြဟံဘယ်နဲ့နေမလဲအာဗြဟံဘယ်နဲ့နေမလဲအရန်ခံစားရမှာပဲအဲ့တော့ဘယ်အရွယ်လဲလို့မှန်းဖို့လိုတယ်ဘယ်အရွယ်လဲလို့မှန်းစရာကျွန်တော်နည်းနည်းရှင်းပြဣသီလလူမျိုးမှာမင်္ဂလာเนาะမင်္ဂလာအဖျားပြားရှိတယ်ပထမမင်္ဂလာကเนาะမွေးမွေးချင်းအသက်ရှစ်ရက်မှာအကြီးပြားသီးလိုက်တယ်အဲ့ဒါပထမမင်္ဂလာ။အော်အိနီနာချင်းနေအားလုံးခေါ်ပြီးတော့ချီးမွမ်းနေအကြီးပြားသီးချင်းမင်္ဂလာ။ဒုတိယမင်္ဂလာအသက်73နှစ်အပြူလူပြူစဖြစ်တာ။အဲ့ဒီချိန်မှာလဲ Happy Birthday ပါပဲသူတို့ခေါ်ပြီးတော့ချီးမွမ်းကြတယ်။ဒုတိယမင်္ဂလာတတိယမင်္ဂလာကကျွန်တော်တို့ International မှာတော့16နှစ်ဒါမဲ့ဂျူဒဇင်ရဲ့ထုံနှံအစဉ်လာမှာ20အသက်20မှာတတိယမင်္ဂလာဘာကြောင့်လဲ physical မှာเนาะကျွန်တော်ရဲ့ကိုယ်ခန္ဓာပိုင်းဆိုင်ရာမှာအားလုံးပြည့်ပြည့်စုံတဲ့အရွယ်ဖြစ်ပြီးအသက်20မှာဘုရားသခင်လက်ထဲကိုအပ်ပြီးတော့တခါချီးမွမ်းနေအဲ့ဒါတတိယမင်္ဂလာဇဒုထမင်္ဂလာကတော့เนาะအသက်30ပြည့်တဲ့အခါမှာ physical ရောspiritual ကိုအလုံးဟာမချောဖြစ်ပြီးရင့်ကျက်ပြီးဆိုပြီးတော့
30 မှာတခါထပ်ပြီးတော့ချီးမွမ်းတယ်။ဒါကြောင့်ခရစ်တော်ဟာအသက်30မှာအမှုတော်မြတ်ထဲကိုဝင်တယ်။ဟုတ်ပြီနော်။ယေပရောဟိတ်တွေကလည်းအသက်30မှာယေပရောဟိတ်ဖြစ်ဖို့စပြီးတော့အတန်းစီလို့ရတယ်။ဟုတ်ပြီနော်။ပြောချင်တာကအဲ့ဒီအရွယ်ရောက်တဲ့အထိမင်္ဂလာလေးဖြာပြီးတဲ့အခါမှာနောက်ဆုံးမင်္ဂလာကတော့လက်ထပ်ထိမ်းများခြင်းမင်္ဂလာဖြစ်တယ်။ငါးဖြာပေါ့။အဲ့တော့ယေပူဇော်မဲ့အချိန်ဟာအသက်20ဝန်းကျင်လေးဖြစ်နေတယ်။အင်မတန်ချစ်ဖို့ကောင်းတဲ့အချိန်လေးမှာတောင်ပေါ်မှာသွားပြီးတော့ယေပူဇော်တာဖြစ်တယ်။အဲ့တော့အိဆက်ကမေးတယ်အဖေမီးလဲပါတယ်ထင်းလဲပါတယ်ရစ်ကောင်ဘယ်မှာလဲကျွန်တော်မတွေ့ဘူး။ဖယားပြင်ဆင်ပေးမယ်။အာဗြဟံတီလားမတီးဘူးလား။တီးတယ်။ဟုတ်ပြီ။ယေပလင်ဘောအာလုံးထင်းနေပါလိတင်ပြီးတဲ့အခါမှာအာဗြဟံကအတူချုံပေါ့ဗျာအိဆက်ကိုတုံနှောင်ပြီးတော့မှယစ်ပလင်ပေါ်တင်နေပြီးတော့သူ့ဓာတ်ကိုထုတ်ပြီးတော့ယစ်ကောင်ကိုတတ်မယ်လို့ရွေလိုက်တဲ့အချိန်ကကပောက်ချန်းခန်းကြီး22အခုရေးထားတဲ့22ဖြစ်ပါတယ်အရေးကြီးတဲ့အချက်ပြောပြချင်ပါတယ်ဒီလက်ကဓာတ်ဟာအိဆက်ပေါ်ကိုမရောက်ခင်မှာဒီဒါနဲ့အိဇက်ကိုတတ်မယ်လို့အရင်ဆုံးဖြတ်ပေးရဘယ်မှာဆုံးဖြတ်မလဲဆိုတော့ဒီထဲမှာဆုံးဖြတ်ပေးရတတ်မယ်မတတ်ဘူးပေါ့ဗျာဟုတ်တော့တတ်မယ်မတတ်ဘူးဒီနေ့ချစ်တော်ကြီးကိုမောင်မားနေလူတတ်တယ်ဆိုတော့ဒါတော့ကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်မျက်စိမှာအရေးခင်းတော့ကခေါင်းဖြတ်ကြတယ်အဲ့တော့ကျွန်တော်လည်းခန့်ငင်ငယ်ဆိုတော့အရန်တွေ့ချင်းတယ်ရုပ်ရှင်ထဲမှာပဲခေါင်းပြတ်သွားတာတွေ့တာကိုအဲ့တော့တကယ့်မျက်စိအောက်မှာခေါင်းပြတ်တာတွေ့ကျင်တော့ကျွန်တော်လည်းလူအုပ်ထဲကိုတူပြီးတော့เนาะအဲ့ဒီခေါင်းပြတ်တာသွားကြည့်တယ်အဲ့တော့ဘ누구ကဖြတ်มาလဲဆိုတော့လူခတ်တောင်းတော့ဗလာတောင်းတော့တယောက်ကငှက်ကြီးတောင်ဓာကြီးထုတ်ပြီးတော့အဲအစိတ်ထဲ့တယ်လို့ပြောတဲ့လူကိုလက်နောက်တုတ်ပြီးတော့ဒူးထောက်ခိုင်းပြီးတော့ခေါင်းအဲ့လိုလှုပ်ထားတာအဲ့တော့ဒီလိုခုတ်ပဲဆိုတော့ကျွန်တော်ကလည်းသီးသီးခြားခြားအဲ့ဒီတုန်းကဓာတ်ပုံတွေကင်မရာတွေမရှိဘူးเนาะအဲ့တော့မျက်စိနဲ့ပဲကျွန်တော်ကမျက်စိမခတ်ထမ်းကျွန်တော်ကြည့်တာ Ready 1 2 3ဆိုသူခုတ်တော့မယ်အဲ့တော့ကျွန်တော်လည်းခုတ်တဲ့အချိန်မှာကျွန်တော်ကြည့်ချင်တာကဂုတ်ပေါ်ကိုရောက်ပြီးတော့ဂုတ်ဆိုခေါင်းကဂလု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 အဲနော်အဲ့လိုလိမ့်သွားတာရုပ်ရှင်ထဲမှာပဲတွေ့ဘူးတာလေမျက်စိရှေ့မှာတွေ့ချင်တာအဲ့တော့ကျွန်တော်ကတေးချာကြည့်တာခုတ်လို့ပြောတဲ့အချိန်မှာသူခုတ်ထည့်လိုက်တာကျွန်တော်ကလည်းတေးတေးချာချာကြည့်တာကိုယ်ကိုတည်တည်ချာကြည့်ရဘလို့လို့တိကနေပြတ်သွားမလဲဘို့ဒါပေမဲ့တကယ်တော့မဟုတ်ဘူးဗျာဒါကဒီလိုတဲ့တဲ့မလာပဲနဲ့ဒါကအပြားကြီးနဲ့လာတယ်စဉ်းစားကြည့်လေအပြားကြီးနဲ့ဒီဂုတ်ပြားကိုရိုက်မတော့လက်ဝါးနဲ့ရိုက်တယ်လို့ပဲဗျံကနေဆိုတာနဲ့ပြီးဒါကြီးချပြီးအဲ့ဒီဘလာတောင်းတော့လူထွက်ပြေးပါလေရောဟောဒီပြပါဆို तू မတတ်ရဘူး तू မတတ်ရဘူး तू မတတ်ရဘူးဒါကျွန်တော်လည်းသဘောပေါက်သွားတယ်ဟာကျွန်တော်ကြည့်ချင်တဲ့မြင်ကွင်းမကြည့်ရဘူးဆိုကျွန်တော်သဘောပေါက်ဘူးလို့လူတတ်တယ်ဆိုတာလွယ်တဲ့ကိစ္စတော့မဟုတ်ဘူးဟိုဝါသနာပါလို့တတ်ရင်လည်းမပြောတတ်ဘူးပေါ့ဗျာဒါတော့ဒါဟလာအခုကျွန်တော်အနေနဲ့ပြောပြမယ်ဆိုရင်ဟုတ်ပြီနော်အခုတော့ကျွန်တော်တို့ရဲ့ live ထဲမှာအာဗြဟံကသူ့သားအရင်စစ်စစ်ကိုတတ်ရမှာ25နှစ်လောက်ဆုံးပြီးမှရတဲ့သားချစ်လို့တော့မဝသေးတဲ့သားအဲ့ဒီသားကိုသူကိုယ်တိုင်တတ်ရမယ်ဘ누구ကတတ်ခိုင်းလဲဖယားကလုတ်ခိုင်းတယ်တော်တော်လေးခွာကြတဲ့ကိစ္စဒါပေမဲ့အာဗြဟံကလက်ထဲကရွေထားတဲ့ဓာတ်ကိုတတ်မယ်လို့ဒီထဲမှာဆုံးဖြတ်ပြီးတော့လက်အောက်ကိုမကျခင်လေးမှာကောင်းကင်တမန်ဘွားကနေပေါ်လာပြီးတော့တော်တော်အာဗြဟံတော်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 ဒါဆိုရင်ကျွန်တော်နော်လိုက်ဆူရအောင်เนาะဒီจ้ําไปလေးတော့ကျွန်တော်ဟိုมาတော့ยีท้าပါတယ်ဒါပေမဲ့เนเน่หม่มเนี่ยဆိုရင်แกဒီจ้ําไปกบောက်จ้ําคันนี้20นิดอเงิน20นิดเนาะไลฟ์สู่จี้อ่ะโถลุลิงโกโถลุลิงโกมะทิไข่นี่มะทิไข่นี่อะลิ้นมะปิ่วนี่ตินดีตินดีพยาธิคินโกพยาธิคินโกจ้องยุ่นดีหุจ้องยุ่นดีหุยะคุงาติอีယခုငါတီဤဒါအရေးကြီးတဲ့အချက်အင်္ဂလိပ်လို့ဆိုရင် for now i know တဲ့ဘယ်မှာတိသွားတာဒီဓာတ်အောက်မှာမရောက်သေးပဲ
ဒီသာအောက်မှာမရောက်သေးပဲသူပမာတိသွားလေဖရာဘယ်မှာတတ်တိလဲဒီထဲမှာတိတာဒီထဲမှာတိတာနှလုံးသားထဲမှာဖရာစကားကိုမြေဝဲမကြနားထောင်ပဲနှလုံးသားထဲမှာဖရာသခင်နဲ့ပတ်သက်ရင်ချွင်းချက်မရှိဘူးနှလုံးသားထဲမှာဖရာဟာပထမနှလုံးသားထဲမှာဖရာဒါလီဖရာနဲ့ဘာနဲ့မှမလဲဘူး ဖရာဟာငါတို့ရဲ့ထာဝရတက်ကိုပေးတော်မူသောဖရာဖြစ်တယ်သူ့ရဲ့စကားဟာဖရာသခင်ရဲ့တမန်တော်ဖြစ်တယ်အဲ့တော့ငါတို့ရဲ့အသက်တာထဲမှာနားထောင်မယ်ဆိုတဲ့အဲ့ဒီစိတ်နှလုံးထဲကယုံနဲ့ယုံကြည်ခြင်းကိုအပေါ်ကဒါအောက်ကိုမဆင်းသေးဘူးဒီထဲမှာသူဆုံးဖြတ်ပြီးပြီအဲ့ဒါကိုအပေါ်ကဖရာတည်တယ် For now I know တမမတပဲဖရာသခင်ကတိပြီဒီနေ့ချစ်တော်ညီကောင်မတွေအရေးကြီးတာခမရဟတ်ထဲကနှလုံးသားထဲကဖြစ်တဲ့ဖြစ်စဉ်ကိုဖရာသခင်ကြည်နေတယ်ဆိုတာကိုသိဖို့လိုတယ်အဲ့တော့ဒီနေ့ Nation of Blessing ကိုဖရာသခင်ကျွန်တော်တို့ကိုပေးမယ်ကျွန်တော်တို့ရဲ့ဆွေမျိုးသားချင်းတွေကိုဖရာသခင်ဟာကောင်းကြီးပေးကိုပေးမယ်ခရီးတယောက်တည်းမဟုတ်ဘူးမိသားတစုတည်းမဟုတ်ဘူး တားစင်မြည်းဆက်တဲ့အောင်ကောင်းကြီးမင်္ဂလာပေးမယ်ဘာဖြစ်လို့ပေးမယ်လို့ပြောတာလဲအာဗြဟံကိုပြောပြီးပြီအာဗြဟံကိုပြောပြီးပြီမင်းလူမျိုးတွေဟာသဘုတ်တရားတဲလုံးလို့ပွားများမယ်ရန်သူတကားကကိုရောက်ရင်အောင်ရမယ်ဒီနေ့အစ္စရေးကိုဘယ်သူတိုက်လို့ရလဲအစ္စရေးကိုဘယ်သူတိုက်လို့ရလဲဒီနေ့ချစ်တော်ကြီးကိုမောင်မားတွေဒီနေ့အင်တာနက်ထဲမှာ YouTube မှာကြည့်ပါအစ္စရေးကိုပါလက်စတိုင်းကရော့ကက်နဲ့ပစ်တာ Along, the lone alone, the lone hobble, ya chine be it. Israel, a diga jarret, niaji be pit. The chema mati deu, the chema mati deu. The lone yellow mati usoe, da chimaziava, mobu, yane, chibi, yane, chibido, eddy. No, rocket net, yippe, mele. Israel, nibogu, machakima, throw pokwenine. Israel, nibogu, machakima, piercy light. တလုံးနဲ့မဟုတ်ရာနဲ့ချီတဲ့ဒုံးနေအဲ့တော့လူငယ်တဲ့ငါးလာ၆လာတုန်းကတည်င်းကိုပြန်မှတ်မိမိပြန်မှတ်မိမယ်အစ္စရေးကပါလက်စတိုင်းကိုအထက်ကိုအတင်းဝင်ပြီးတော့အတင်းဝင်တိုက်တာလူတစ်ထောင်လောက်တည်သွားတယ်ဘာကြောင့်တိုက်ရလဲဆိုတော့ပါလက်စတိုင်းလက်ထက်မှာအဲ့ဒီလိုဒုံးနောက်ထပ်တောင်းတဲ့ချီရှိတယ်ဆိုတော့တည်င်းရထားလို့အပီးကိုဝင်တိုက်ပြီးတော့အဲ့ဒီပစ္စည်းတွေကိုစဖျက်ဆီးတာ အဲ့တော့မှသူဘာသာတွေ့လဲဆိုရင်မြေတွင်းနေတွေ့တယ်เนาะအစ္စရေးတဲကိုဝင်တဲ့เนาะဥမြင်လှိုင်ကောင်းတွေအများကြီးသူတွေ့တယ်အဲ့ဒါဒီအားလုံးကိုဖောက်ခွဲဖြက်စီးလိုက်အဲ့တော့တိုက်ပွဲဟာပြင်းထန်တယ်เนาะပြင်းထန်တော့လူတစ်ထောင်လောက်တည်သွားတယ်အဲ့တော့ခင်ဗျားတို့စိတ်ထဲမှာကျွန်တော်အခုပြောရင်ပြန်ပြီးတော့နောက်ကျောင်းပြန်စဉ်းစားကြည့်အဲ့ဒီချိန်မှာဘယ်သူစစ်ဖြစ်နေလဲဆိုရင်စီးရီးယားမှာ
Abraham yare national blessing ha
Chuno lo le Abraham lo yo yin ya me. Ba lo mu yu ya. Chetan ji ko mon ma ri ba phi lo mu yu ya. A lo chuno ye tat da de ma chuno lo tbo paw pho ga a di a che phit de. Ho bi na so de khu be. Ha lwe lai da kwa da myu su yin ma do le lou ma paw kwa. Hala yes ho ba de. Da bi me Abraham ye bwa ma Abraham ye bwa ma Edilu national blessing myo ya aw tu ye wunyin ye ya tai pwe a chi ma so lou khe da shi de de be ma lou khe de le lu me de kha ma be ma lou khe le commentary de ma ro 10 chain law shi de lu pyo de da mai chuno ga 10 chain long ma pyo ba bu chuno ga 3 chain pyo me a chi ma so Abraham ye atat da de ma 3 chain phit khe de da li chuno lu chi ya Our song, Abraham, Gabaujan, Kanye Satoma, Lord Dane, Quegea, Abraham, Yan Kanzare. What don't Kanzales rock? Gabaujan, Kanye Satima, Abraham, Limiaga, Kalim Shibu, at all. Do ye a goji, Song Dore Kama, Dali, Lord Dagale, Kennedy, a poopy de Diraga, Kalim Yare. Abraham knows the name of Nango, Kola Bido, Atudu Nijare, Sro, Ninge Dega, Lota Liha, Abraham let him a Gila. Gojan, can you send it go out at Chima? Abraham will pay up your day. A mutajin pop from Yadega, me took care of your kama. Abraham has swim mutajini, Alumu target. Dame Budu, Kola Lesro, Lota, Kolare. Dame Gojan, can you set though? And then Nago out at Chima. Abraham chanda adlu lota le chanda de suro ha Abraham ga lota u khola ra ma ma bu lo tin sia shi be me ange khune ko yauk de kha ma Abraham ne lota yan ma phit do le Abraham chun ne lota chun au lai ji yan phit cha a lo thru ne yauk tu tu ni lo ma ya do bu suro Abraham ga lota ko lan khwe ya sin sa ji le Go chit it, Lota go to Lanquaya. Maquello, Mayado, Era, Paya Lota. Paya, Chansi dema, Lota, Mapabu. That's all Lota go, Piakin, Quato Laya. Aro Abraham, Lota go, chit it, Dreja, Quayara, Imitan Ket. Dodo le, Paya seasons raw, Quato Laya. Era, do ye a tedega, Winnie Yama, Paya's garb or my yatti bido. Paya pure time, a tessine, a teta ha, when ye yama, the gay tea salt up, shit, get ye on. When ye yama, get the nut, the cuckoo, a cake head cuckoo, job, be die, auga, a loaliu, do you do it? A say out loali. Eddie a loalia balas rock. A cake head, get the nago, job, be die. Payan can shit or mama, payan knit that day. Yongji ji ye a hlwa gle a nik le chan lo a mye dan chan ge de a da chan lo myan mya chan bo pyin sin ya sin na chi ba de ni chit taw ni ko mon ma de ha lo pyatana khe khe ko chong pi dai a twi chong po pi do to la de lo chan lo byo de ha lo de chu ga lawyer de ne a lo lo ya pi twa de kha ma lawyer kaisa ne pat tae yin tu tro le na le twa de The Chuba, Jama eat a long bay in it, say you mabe a chain go on with a tessin light. No deal, I look at her doing, do land you low yard, but that was a tuba, a twitch, she dobby. Rob Yogin at the Boa Balesro, get the nut, cuckoo, Joe be dying, Payanke, knit that day at Loa, detema jangere, three tabu. Get Dutia. Dutia loab du lesro, Messia. Ah, sorry, Ishmaela. Ishmaela ha, chunru sinzabo lune. Ishmaela ha, Abraham ga khali maya ro, Sarah ga le pyo re, ngaru khali maya bu. Be ya mle, ni ga le ubi, nga le khali mui nai ne asim ho bu. Tapi me phaya pyo re, ni kure ya thwaya ya me suro, nga sinzada ga, nga chuma, no, hagra ga, chama re. Edi ma, thongna asin la, pa la re. Tona Sina Balazo, Juye Tona Sinaga Sarae Chumaga, Muide Kliha, Sara Klibe Abraham Chunga, Muide Kliha, Abraham Klibe Era Truye, Juye Tona Sina,
Ero Saraga Babiolesro ni Hagrane Twa e no Nachi Nati. Can we sinsaji? No, in down there sinsaji ni twa e nachi nati. No? Chansama Babiole Ayare Lujide, no? Ayare. Hona. Ero Dine Chidonyi Kumarmari. No kubato go. Half true. The woman, leka ye, alone with Pibu. Era, Chenaria, life to a spiritual man, alone with Pibu. Leon, look what dog was, Sisi, Chibu, Lude, half true ha, Mamambu. Now, Chidon, you go, I, the Bopoya. Ero, Abrahale, Munyimu, ya, Amyotaria, Ara, Musi, Munyimu, Ame, Sugra, Eddie, not in Gandhi, Windore, hola, no, Ero, Chenaro, the Bopo Lude, the Matiawa, but the gay Yapu Lude. Ero Bruyala is raw, Ishmila. Ishmila Yabina now by Jama, Isalila Yala yo, ain't down them up, Jetana, Pio, Yoin Kapi, Nia Lujan, Saragale Payamle, Nata Isa Dali, Ahuale, Na Ishmila Dali, Lujaro, Jetana Pido, Sarane, Hagrane, Jetanare, Chije, Pipi, Enema, Yoin Kato, Payan Kigo made it. ကဘာဦးကျန်းခိုင်း Lota, Shiva Yago Nintoying, no pay at Tome, Nintombe Twiling, no pet Tome, did the board to Nijene Tuara. Dutia Jaro, do go right Ninto Hagra, Tretua, Ishvila, Tre, Ishvila Lepio, Ape, Yesela Ila, Bapipi, Payasgao, do Yatia. Ro Dutia, the Kuo Chile Kama. Eddie Sozanje, a kekego, to Joe Bidakama. Dutia, a loa de coup, a piao, a loa li jangere. Eti de Cheshi. Obina? Eddie, Dutia, a loa, Pidoma, ta isego, Yiplimoma, team, Bido, Yikon, Piazga, Utuga, Puzo, Naina Pchete, the Bobo Pulu. That's what the Bobo. ခင်ဗျာချက်ချင်းထလို့လို့မရအောင်နော်ဝင်းကြီးရဆိုတာချက်ချင်းထလို့ကျွန်တော်အတင်းတော်မှာရှိတဲ့ညီကိုတယောက်ကရန်ကုန်မြို့မှာမလေးရှားဧည့်သည်တယောက်လာပြီးတော့၃ရက်ဟိုကျမ်းမာချင်းအစီဝေးလုတ်တဲ့ခါမှာလူတွေပျောက်ကြနမိတ်လက္ခဏာတွေဖြစ်ကြတော့အရန်တက်ကြွပြီးတော့အစီဝေးပြီးသွားတဲ့နောက်ပိုင်းမှာ ပြက်သွားရင်လည်ဖျောင်းနိုင်တဲ့ကျန်းစာဖတ်သုံးရက်လောက်လည်ဖတ်ပြီးတော့ဒါကောက်သွားတယ်သူကဟုတ်ပြီတော့ဝိညာဉ်ရေးရဆိုတာကချက်ချင်းအားချင်းလှုပ်လို့ဝိညာဉ်ရေးရမကြည့်ထွားဘူးသဘောပေါက်ဘူးလို့လေခင်ဗျားကောက်ပြီးတော့အယူတော်ရောက်သွားမယ်ဟုတ်တော့သဘောပေါက်ဘူးလို့လေအယူတော်ရောက်သွားမယ်ဟုတ်တော့အဲ့ဒီလူကိုကျွန်တော်အယူတော်ပို့လိုက်ရတယ်ဘာလို့ဆိုတော့သုံးရက်လုံးမအိပ်မနေအစာတော်မှချင်းတော
ဟုတ်ပြီလိုက်တာဟောပြတော့ဝင်ကြီးရအတ္တလူလုံးလို့မရဘူးဝင်ကြီးရဆိုတာနေ့စဉ်မမမမမအသက်ရှင်သွားရမယ်နေ့စဉ်မမချမ်းစာဖတ်ရမယ်နေ့စဉ်မမဆုတောင်းရမယ်နေ့စဉ်မမအသက်ရှင်ရချမ်းစာတိုင်းအသက်ရှင်စံဒီဆိုရင်ဘုရားကျောင်းလာရမယ်နှုတ်ကပတ်တော်နားထောင်ရမယ်ပြီးရင်ပြန်သွားလို့ရှိရင်မိသားစုနဲ့အတူနှုတ်ကပတ်တော်တိုင်းအသက်ရှင်မယ်မန္တေကျူးစေဝန်းစေတတ်အတ္တလူသွားရမှာချက်ချင်းထား
ဒီထားဖို့လိုတယ်ဒါကြောင့်နောက်ဆုံးတစ်ချက်အာဗြဟံကအိဇက်ကိုပူဇော်တဲ့အခါမှာသူကအောင်မြင်စွာပူဇော်နိုင်တယ်အဲ့ဒီချိန်မှာအလွာသုံးလွာဖြစ်သွားပြီအဲ့ဒီအလွာကိုဖျားသခင်ရဲ့ရှေ့မှာ for now I know အဲ့ဒါပြောတာအာဗြဟံကိုဖျားသခင်ကကြည့်တဲ့အခါမှာကောင်းကင်တမန်ပေါ်လာပြီးတော့အာဗြဟံတတ်ဆရာမလိုတော့ဘူး for now I know ဖျားနေ့အထဲထဲမှာဘာရှိတယ်ဆိုတာမြင်သွားပြီ
National blessing. Hobina, Tusana, she did. A sonta libe. Abrahanga, ta isegu, puzo, pide, chingani, sabido. Ba temptation mamalado. Ba so zanji mamalado. Era Tusane. So zanji, miai she get it, geno piobibi. Hobina, geno piobibi, so zanji, miai she get it. Commentary of Babio, say Jane of Jore. Geno lemonet like twitchy. Say Jane, pinine. Geno tweet out of Tongjin, geno piobibi. Sejin shikede, tabime, ta isa go puzo de kisa, bidane Abraham Gupiadke, Masunzano. So Zanjin de Japuabido, Bapilese, Gongji Mingladi, a tata tata tata, to see you sing la. Hobino? No so baloti on Pilese, Abrahanga, Sara ti dore kama, don milchine, ero Miguel Lucine, ero Ludia utapiore, geno diniama, geno snigo, milchimari, any Ludia, Abraham letrio. Ha, Tara Piane, Sine, Mime, Dinia Mamaka, Beniam Su, Kamia Juroyale, General Bibami, Cassisatia, Abrahanga, Shimbiim Hobu, Dabime, Bipa Winchinga Ludiga, Tara Piae, Gongji Mingla, Kayade, Atedago, Tweede Kama, Tugu, Jutire, Blue Colesri, Tara Piane, Sine, Mine, Cassisatia. Buyin Nama, Ego to Shimbuyin. Hobina, Todo Minji, the Lube Kora. Abraham Uda, Tara Piane, Sine, Minu, Banu Koya. Ditema Shide, Ditema Shide, Winnie Yago, no? Abraham, Tata Dema, Piadaki, Minu Chibane. Get us in general, not so big, no? Bibabi, no? D. Cheligu Webian, Shigu Vetron of Pian Pajin. ชื่อสงฆ์อ่ะป้ายเลี้ยวเว้ยเปลี่ยนพี่တော့ကျွန်တော်အားပေးခြင်းပါတယ်ဒီဥစ္စာအရေးကြီးတဲ့အချက်ဖြစ်ပါเนาะပြန်ပြီးတော့ไลท์ဆူကြည့်အောင်တက်ကောခန်းကြီးတစ်ဆယ်ငွေစနစ်ไลท์ဆူကြည့်အောင်မိမိတီကြီးလက်နေတီဟုမိမိတီကြီးလက်နေတီဟုမိမိထင်မှတ်ဤမလဲစီခြင်းဟာလဲစီခြင်းဟာ The deep you law ဝิญญีရမဟုတ်ဘဲနဲ့ဘုရားရှိခိုးမှတ်တမ်းဝင်တဲ့ဝิญญีရမှတ်ကြောက်အဖြစ်နှလုံးသားထဲမှာအသက်ရှင်တဲ့အခါမှာဘုရားသခင်ကFor now I know Abraham ye မင်းလက်နဲ့ဣဇက်ကိုတတ်ဆရာမလို့မင်းယင်ပတ်ထဲမှာနှလုံးထဲမှာဘာရှိတယ်ဆိုတာငါမြင်တယ်ဆိုတဲ့အစ်င့်ရောက်အောင်ပြင်ဆင်နှလုံးသွင်းနိုင်ပါစေလို့ကျွန်တော်ဒီနေ့နှုတ်ကပတ်တော်ကိုဒီလောက်လေးပဲ Another Gushin, Pamia Sodopia, Attendo to a Jesu Dine, Theosia to a Jesu Dine, Attendo Luigi to a Jesu Dine, Attendari Alone to a Jesu or Chimambar. Yeni Yau Lade do the to a Jesu Dine, Chimambar, Papia, Nokobato Lade dying, a Yau dying, a Tedema, Mimi go Mimi, Timate Ayaha, a sip people, a Mandigay people, a Tessin, I need a Tata people, Gongji Piba Mijo, Chimale. Suit down a comma, ye shoot down my night, suit down second chaba, ye amen.